ကြည်မှန်သွားတယ်ကလေးကိုကဲထုတ်ရန်သွားခဲ့တယ်ကာကွယ်ပူတူတနက်ပစ်ခံရပြီးကြာဆုံးခဲ့စခိုင်းတိုင်းဒေသကြီးခင်ဦးမြို့နယ်မကြီးအုပ်ကြီးရွာအတွင်းကို2022ခုနှစ်ဇူလိုင်လ26ရက်နေ့နံနက်5နာရီအချိန်ခန့်ကဝင်ရောက်လာတဲ့စစ်ကောင်စီတပ်များရဲ့ရှမ်းတန်းပစ်ခတ်မှုကြောင့်ကြီးထိမှန်သွားတဲ့ကလေးငယ်တဦးကိုကဲထုတ်ရန်သွားတဲ့ကာကွယ်ရေးဗိုလ်တဦးတနက်ပစ်ခံရပြီးကြာဆုံးခဲ့တယ်လို့သိခဲ့ရပါတယ်။ကြည်ထိမှန်သွားတဲ့ကလေးမှာမောင်ခန့်73နှစ်ဖြစ်ပြီး၎င်းမှာကြေးရွာထွက်လမ်းမ၌ဒဏ်ရာနဲ့ကြံ့နေခဲ့ပြီးပြည်ကျအဖွဲ့တစ်ဖွဲ့ရဲ့ကာကွယ်ရေးဗိုလ်ထီးမှကဲထုတ်ရန်သွားစဉ်စစ်ကောင်စီများနဲ့ပစ်ခတ်မှုဖြစ်ပွားခဲ့ပြီးကြာဆုံးသွားခဲ့တယ်လို့ခင်ဦးမျိုးနဲ့တတင်းမှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူကပြောခဲ့ပါတယ်စစ်ကောင်စီတွေရွာထဲကိုဝင်လာလို့တာဖတ်နှစ်ယောက်ဆိုင်ခင်နဲ့ထွက်ပြေးကြတာအဲ့ဒီအချိန်မှာစစ်ကောင်စီတွေကတနက်နဲ့ပြစ်လိုက်လို့ကလေးရဲ့ရှင်ပန်းတဲ့လက်မောင်းကိုထိသွားပြီးကလေးကပြုတ်ကျကျန်ခဲ့တယ်ဖေကတော့ตาလေးပါရဆိုပြီးထွက်လာတာပေါ့နောက်မှမပါလာတာကိုသိတော့ကဲထုတ်ဖို့ကြိုးစားနေတဲ့ကာကွယ်ရေးအဖွဲ့ကိုပြောပြတယ်အဲ့တော့ဗိုလ်ထင်းတဲ့အဖွဲ့ဝင်၄ယောက်ကကားတစီးနဲ့ကလေးကိုကယ်ဖို့သွားကြတယ်။အဲ့ဒီမှာပစ်ခတ်မှုဖြစ်လို့ဗိုလ်ထင်းကျသွားခဲ့တာပါ။ဂျန်၃ယောက်နဲ့ကလေးကလွတ်လာခဲ့တယ်။ဟုတ်ပြောခဲ့ပါတယ်။ဗိုလ်ထင်းဟာဒဏ်ရာရသွားခဲ့တယ်။မောင်ခန့်ကိုကယ်ထုတ်လာပြီးအနီးနားမှာရှိရဲစေကန်းကိုသွားရောက်နေစဉ်လမ်းမှာပဲထွေးထွက်လွန်ပြီးတိဆုံသွားခဲ့ပါတယ်။ပြည်သူတို့ကိုကာကွယ်စောင့်ရှောက်ရင်းမြင့်မြတ်စွာကြာဆုံးခဲ့ရတဲ့ရဲဘော်ဗိုလ်ထေးဟာကျွန်တော်တို့စပုတ်ပီတီရဲ့မြန်မာမှလည်းအထူးဝမ်းနဲ့ကြည်ခွဲရပါတယ်ရဲဘော်ရဲ့ဘေးဆက်မှုစွန့်လွတ်နှင်နာခံမှုတွေကိုဒီຫນွေဦးတော်လိုင်းရေးမှာတမိုင်းမှတ်တမ်းတင်လိုက်ရပါတယ်ရဲဘော်ကောင်းရသူကလေးလာပါစေ